ကျွန်တော်ကဂီတကိုလည်းကျွန်တော်ကဘိုးငယ်ငယ်လေးတည်းကကျွန်တော်ဝါသနာပါပါတယ်တချင်းလေးလည်းကျွန်တော်အရှိမဆိုးထားတာတွေရှိပါတယ်ဆိုတော့တစ်ခါတိတ်မကြသေးခင်ကမှဟိုဒါထုတ်လွှင့်ပြသထားတယ်ဒါတစ်ခါမှဆိုဆက်လန်ခွဲမှာဆိုလို့ရှိရင်လည်းကျွန်တော်ကိုယ်တိုင်တည်ဆိုထားတယ်ဟိုစောင့်ဝင်တချင်းလည်းပါပါတယ်ခင်ဗျဟိုကျွန်တော်ကကိုကိုကိုဟိုအေးတယ်လို့လည်းကျွန်တော်မတတ်မပါဘူးခင်ဗျကျ
ဖြစ်တာမျိုးရှိပါလားခင်ဗျာအဲဂီတဘိုင်းကိုလည်းကျွန်တော်စိတ်ဝင်စားပါတယ်ခင်ဗျ။အော်ဂီတကိုလည်းကျွန်တော်ကဟိုးငငယ်လေးတွေကကျွန်တော်ဝါသနာပါပါတယ်။ဆိုတဲ့အခါကျတော့ကျွန်တော်စိတ်ဝင်စားပါတယ်ခင်ဗျ။အာကျွန်တော်တချင်းလေးကျွန်တော်အရှိမဆိုးထားတာရှိပါတယ်။ဆိုတော့တခါဟိုတိတ်မကြသေးခင်ကမှဟိုဒါထုတ်လွှင့်ပြသထားတယ်။ဒါတခါမိုက်ဆိုရယ်ဇလံတွဲမှာဆိုလို့ရှိရင်လည်းကျွန်တော်ကိုယ်တိုင်တည်ဆိုထားတယ်။ဟိုစိတ်ဝင်တချင်းလေးပါပါတယ်ခင်ဗျ။ဟုတ်ကဲ့ဟုတ်။ဘယ်လိုတချင်းလေးဆိုတော့နားထောင်မှာကြိုက်အာနားထောင်ပါတယ်ကျွန်တော်အနေနဲ့ကတော့ဟိုဘလိုတချင်းမျိုးကိုပဲကြိုက်မယ်ဘလိုတချင်းမျိုးပဲနားထောင်မယ်ဆိုပြီးတော့ဟိုအဲ့လိုမျိုးကြီးကတ်တက်ထားတာမျိုးတော့မရှိပါဘူးခင်ဗျကျွန်တော်နားထောင်ပြပါတယ်တချင်းနေရတော့ဟုတ်ကဲ့ဟုတ်ဟိုမြန်မာနိုင်ငံကဒီအစိုးရတွေဟိုအမျိုးသားအစိုးရတွေပဲဖြစ်ဖြစ်အမျိုးသမီးအစိုးရတွေပဲဖြစ်ဖြစ်နားထောင်ဖြစ်ပါတယ်အဲ့တော့နိုင်ငံခြားအစိုးရတွေလည်းနားထောင်ဖြစ်ကြမျိုးရှိပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်အဲ့ဒီဥစ္စာနဲ့လောက်သွားတာငဲလို့ခဲ့တာချင်းဆိုတဲ့အခါမှာဆိုတော့ကိုမတူတာလေးဘယ်လိုမျိုးလေးရှိဘယ်လိုမျိုးလေးပဲကြားပါလဲအမ်တင်းဆိုတဲ့အခါကျတော့အမ်တင်းဆိုရတာကိုလည်းကျွန်တော်သဘောကျပါတယ်စိုက်ပါတယ်ခင်ဗျာတင်းဆိုရတဲ့ feeling နဲ့ mic တွေပေါ့နော်ဆိုတော့ဟိုဒီတိုင်းပဲဟိုအပျော်နေနဲ့ဟာလားဟိုပေါ့ပေါ့ပါဆိုတဲ့ပုံစံမျိုးကျတော့လေပုံစံတစ်မျိုးပေါ့အဲ့လိုမဟုတ်ဘူးအာစတူဒီယိုမှာတေချာလေးအတန်သွင်းပြီးတော့မှဆိုတော့ mood ကလည်းအဲ့ feeling လည်းတခုပေါ့နော်အဲ့တော့ပုံစံနှစ်မျိုးစလုံးကိုကျွန်တော်သဘောကျပါတယ်ဟုတ်ကဲ့ဟုတ်ကိုရန်ရေးဖို့စီစဉ်နေရှိတာအချင်းတွေအဲ Delonse တော့အဲ့လိုမျိုးတော့မရှိသေးပါဘူးခင်ဗျဟုတ်ကဲ့ဟုတ်ပြန်လောက်ပါမှာမုံတရားတွေနဲ့ဘယ်လိုမှမရှိဘူးပေါ့အဲကျွန်တော်တော့ဘယ်သူနဲ့မှကျွန်တော်အမုံတရားမရှိကြပါဘူးခင်ဗျာဟုတ်ကဲ့ဟုတ်အီးကိုကောင်းတယ်လို့ထင်တာကိုကအဲ့လိုအေဂျင့်ရှိနေရောဆာအဲအဲ့လိုတော့လည်းမထင်ပါဘူးခင်ဗျာဟုတ်ကဲ့ဟိုဘယ်လိုပြောရမလဲတခါတလေဟိုနေရထိုင်ရတာအဲ့လိုမျိုးပြင်းစရာကောင်းလာတယ်လို့ကိုစိတ်ထဲမှာအဲ့လိုထင်လာပြီဆိုလို့ရှိရင်တော့လေတငယ်ချင်းတွေပိုင်းနဲ့စုံပြီးတော့အပြင်းတွေပိုင်းထွက်လိုက်တာမျိုးတွေလည်းရှိတာပေါ့နော်ဆိုတော့ဟိုဘလိုပြောရမလဲ life တစ်ခုကိုတော့ဒါဟိုမပြင်းရအောင်ပဲပြင်းစရာမကောင်းအောင်ပဲကိုကိုပြန်ပြီးတော့မှဟိုဟိုချင်းချင်းပြီးတော့ထိမ့်ပြီးတော့နေဖြစ်တာပေါ့ဟုတ်ကဲ့ဟိုကျွန်တော်ကကိုကိုကိုဟိုအေးတယ်လို့လည်းကျွန်တော်မတတ်မပါဘူးခင်ဗျာကျွန်တော်အေးလည်းမအေးပါဘူးအဲ့ဒါလေးလည်းဒါပထမပြောချင်တာပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ဟိုတခါတလေမှကျွန်တော်ဟိုနိုင်အောင်ဒီပဲထွက်ချင်တဲ့အခါမျိုးတွေရှိလို့ရှိရင်လည်းနိုင်အောင်ထွက်လိုက်တာမျိုးလည်းရှိပါတယ်အိမ်မာကြီးပဲအမြဲတမ်းနေတာမျိုးတော့မဟုတ်ပါဘူးတကယ်ကြီးနဲ့သွားပြစ်တာမျိုးတွေဆုံပြစ်တာမျိုးတွေဆိုင်တိုင်ပြစ်တာမျိုးတွေရှိပါလားခင်ဗျဟုတ်ကဲ့ဒါဆိုင်တန်းတော်ရဲ့အကြောင်းပါလားခဏလေးအနေနဲ့ဒါ report တခုရှိရဲဆိုတော့ feedback ဆိုတာပြောပြပါအောင်ရှင်ခဏလေးနေကြလို့ရှိရင်မြန်မာပလာဇာပေါ့နော်မြန်မာပလာဇာ promotion area မှာဒါဆိုင်တန်းတော်ကနေပြီးတော့မှဟိုဘယ်လိုပြောရမလဲဟိုပွဲတစ်ခုကိုဒါစီစဉ်ကျင်းပမှာဖြစ်ပါတယ်ဆိုတော့အိမ်နေကြလို့ရှိရင်လည်းဟို3500အော်ကန်ထူးရှင်ပေါ့နော်ကန်3500ကန်ထူးရှင်ကိုဒါမဲဖောက်ပေးမယ်အကန်ထူးရှင်အာ3500စုကိုရရှိမယ်ကန်ထူးရှင်ကိုလေဒါဟိုဟိုရွေးချယ်ပေးမယ်ဒါဟိုပျော်စရာကောင်းတယ်ဂုဏ်ယူစရာကောင်းတယ်စိတ်နှံတော်ရဲ့ဒါဟိုကစတမာတွေကိုပြန်ပြီးတော့မှကျေးဇူးတုတ်ပြန်တဲ့ပွဲလေးဖြစ်တယ်ပေါ့နော်ဆိုတဲ့အခါကျတော့ဒါဟိုဒီပွဲကိုလာရောက်ပြီးတော့မှဟိုအားပေးကြပါဦးလို့ပြီးတော့ဟိုစိန်နန်းတော့မှရှိတယ်ဒါဟိုဂျူရီတွေလည်းဒါပြီးတော့မှဟိုဝယ်ယူအားပေးကြပါအောင်လို့ကျွန်တော်နေနဲ့ပြောချင်ပါတယ်ဒါပြီးတော့အဲ့နေကြလို့ရှိရင်ကျွန်တော်နဲ့အတူတူတခြားတခြားသောအမှုပညာရှင်အများကြီးကလည်းအဲ့နေပွဲမှာရှိနေမှာဖြစ်ပါတယ်ဟုတ်အဲဒီနှစ်ထဲမှာကျွန်တော်အမှုပညာနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်လှုပ်ထားတာတွေရှိပါတယ်ဒါပြီးတော့ဟိုအမှုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်လှုပ်သွားဖို့လည်းရှိပါတယ်ခင်ဗျာအဲ့တော့ဟိုအဲ့ဒါလေးကြီး
ဟိုထွက်လာတဲ့အခါကျလို့ရှိရင်လေဟိုပြည်သူတွေအနေနဲ့ကြီးကျူအပေးကြပါအောင်ဝေဖန်အကြံပြုပေးကြပါအောင်ဝေဖန်အကြံပြုပေးကြပါအောင်လို့ပြောချင်ပါတယ်အဲပြီးတော့အာခုနှစ်တာဒီမန်အားလုံးလည်းဟိုကိုစိတ်နှစ်ပါအမြဲတမ်းကျန်းမာချမ်းသာကြပါစေလို့ဆုတောင်းပေးချင်ပါတယ်ဟုတ်ဒီစတူမိုင်းဖြစ်ပါ